Papa Shin, Indian Mano, Indian Violico, Abeja Bao, Indian Mono, Abe at the Indian Economicule, Jesus the Marshi, Indian Violima, Mali Badalotion, let them mino, Indian Zagavioli Mianishi, and Lavimian Dama Mino, Indian Go, Beldam Solution G, and English Longidono, as a Magnato Tide, Helibumamino. Zagavioli, Nelly Miameno, Violi, I changed the bills on the Filuashi, Indian Ubono, and Abe Nijai Bono, the Natin Bono, the Natin to Mamai Bono, and Alongo, Jesus the Mai Bono, and the Anniversary Jesus the Mai Shin, and Romono, and I did a Beligaro, Chow knit, Nganga le ne chow le chow တက်စေဒါလေးပဲဖြစ်ပါရဲ့ပေါ့နော်ဒါမြင်အောင်ဆိုရင်โอเคလေးကိုနှိပ်လိုက်မယ်ပေါ့နော်အားဆိုရင်တော့ခဏဆောင်ပါမယ် ID လုံးမယ်ဆိုလို့ရှိရင်ပေါ့နော်ကို့မှာအကောင့်ရှိမှလို့ရမှာပါနော်အင်ဂျင်အားပေးနေတဲ့ငယ်ချင်းအားလုံးကိုကျေးဇူးတင်ပါတယ်အင်ဂျင်အရှိပိုင်းလေးမှာစကားပြောမြန်သွားတဲ့အတွက်တောင်းပန်ပါတယ်ရှင့်အမလေးဒီတိုင်းပဲသွားလိုက်တော့မယ်โอเคလူကူးမြင်ကြပဲသွားတော့မယ်ကားကြီးဆိုင်ကရှိရလေအမလေးတကယ်ပါပဲနော်ဟဲလှလိုက်တာလေအိမ်လေးကိုကြည့်ပါအောင်ပေါ့နော်အပြင်ကနေချိန်ကြည့်ပါအောင်ရှင့်ဟဲလှရမောဟဲဒီမှာကြည့်ပါအောင်ဒါဗာလေရေပန်းလေးနဲ့နော်ချစ်စရာလေးဟဲဒါအိမ်လေးကိုတပတ်ပမဲဟဲဒါဘာလေးလဲမသိဒါလည်းကိုနဲ့တော့မဆန်ဘူးပြင်နေအိမ်လေးနဲ့ဝင်ပြပါမယ်ပေါ့နော်လှလိုက်တာဒီနားမှာမီးလေးထိုင်လောင်ကြမယ်လှလိုက်တာမပါရှင်ညာလေးကပေါ့နော်ဒီမှာဒါပခက်လားမသိပခက်လိုပုံစံလေးလောက်တာစပိန်လေးကကြတော့အနက်ရောင်လေးရယ်ဒီမှာအယောင်ဆုံးရှိရယ်နော်ဒီမှာကြည့်ပါဦးရေကစားခွင့်သွားကြမလို့ဟာတကယ်ပါပဲတကယ်ကိုမိုက်ပါရှင်အထဲလေးဝင်မမယ်ဒါလေးကတော့အခန်းလေးပါရှင်လာလိုက်တာပေါ့နော်ဒီမှာခရစ်စမတ်ပန်းကုန်းလေးနဲ့နောက်ပြီးလို့ရှင်ချင်းလဲအသေးပုံလေးလည်းရှိရပေါ့နော်ဒီမှာဆိုလို့ရှိရင်ပန်းမင်လေးထည့်ထားတာပါရှင်ဒီမှာကြည့်ပါအောင်ထမင်းစပွဲမှာဟင်းတွေကိုစုံတာပဲတကယ်အပြင်မှာဆိုစားပလိုက်ပြီပေါ့နော်လှလိုက်တာလေးဒီမှာထိုင်ရတာတကယ်မိုက်ပါရှင်ဒီမှာပေါ့နော်ဒီမှာပါရှင်ဒါပဲနေရာလည်းမသိဘူးเนาะတကယ်ပါပဲเนาะလှလိုက်တာဒီမှာကြည့်ပါဦးဒီမှာတီးလို့ပါဦးစမ်းနေရလားပါနာမည်မသိတော့မိသွားလို့တကယ်ပေါ့เนาะဒီမှာထိုင်ကုန်လေးတွေပါထိုင်လို့တော့ရကောင်းတယ်ဒါကပေါ့เนาะခုနကဖနက်လေးခရစ်စမတ်ဖနက်ထိုင်ကုန်လေးကဟိုအိမ်မှာရှိရလားခရစ်စမတ်အိမ်မှာရှိရအဲ့ဒါဟိုဗာလေတောထဲမှာရှိရလေခရစ်စမတ်ဟောက်ကဒီမှာကြည့်ပါဦးတအားလှပဲလမ်းလျှောက်တာနည်းနည်းမြန်သွားရင်တောင်းမှရှင်ဒီမှာကြည့်ပါဦး TV လဲကြည့်လို့ရတယ်မိုက်တယ်အဲ့ရလဲဒီမှာကလေးလေးနဲ့နည်းနည်းကြည့်ရတဲ့ပိုင်းချာမိုက်တယ်နေရတကယ်မိုက်ပါတယ်ပတ်ဆက်တွေကလည်းယူလို့လည်းမရဒါအလှပြေမှန်တင်ခုံလေးပါဒီမှာကျစပိန်လေးတို့သေးသေးလေးတွေလောက်ထားတာကြည့်ပါဦးဒီအပြင်ထွက်တာဒါက runner ဖြစ်ပါတယ် runner နေပြီးအပြင်မှာဘာတွေဖြစ်နေလဲဆိုတော့တစ်ချက်လောက်ကြည့်လိုက်ပါမယ်ခဏလေးပေါ့နော်ဒီမှာအမလေး okay အဲ့လိုပဲကြော်လိုက်တော့တယ်sorry အိမ်ခေါင်မိုးရိုတကားမလို့တကယ်ပါနော်အင်ဂျင်တို့မြန်နော်ဘယ်လိုဒီမှန်းကိုမသိပါအိမ်ခေါင်မိုးရိုဟိုပါလေတကယ်လေကားကြီးမှတ်လို့ရှင်ဒီမှာကြည့်ပါအောင်ပေါ့နော်ဒီမှာကြည့်ပါအောင်ရှင်ဒီမှာထိုင်လို့ရပါတယ်ထိုင်ပြီးတော့ပေါ့နော်ကိုပေါ့နော်တဘာဝကိုခံစားလို့ရပါတယ်ကဲအားလုံးကိုအဆုံးထိပေါ့နော်ကြည့်ပေးလို့ကျေးဇူးတင်ပါတယ်ရှင်အင်ဂျင်ရဲ့ဗီဒီယိုလေးကို like and subscribe လေးလုပ်ပေးခဲ့ပါအောင်နော်အင်ဂျင်ကပေါ့နော်ကြည့်ရှုသူတိုင်းအားလုံးကိုကျေးဇူးတင်ပါတယ်အပေါက်မတွေ့လို့ရှင်ကျေးဇူးတင်ပါတယ်နော်ကဲအားလုံးပဲပျော်ရွှင်ကြပါစေဒီမှာပါရှင်ဘိုင်တက်တာပါနော်